ဆောင်389ခုနှစ်သံမုံလက်ပြကျော်3ရက်2008ခုနှစ်နိုဝင်ဘာလ15ရက်နေ့ညတွင်ဘုရားကြီးစံပြကြီးရွာမဟာဝိဇယတန်တီစီလိုတော်မြတ်ကြီး၌ရှင်จิต္တအပ်เณรธรรมะทะเป็นเว่ขอจาอตอทุญญะติอหลุญ์เตยတော် ထိုကဲ့မြတ်တဲ့ကုသိုလ်ကောင်းမှုပြုတဲ့လူရှင်တ ữu ရဲ့အကြောင်းကိုဒီကနေ့ညမှာဟောကြားနာကြမေ။တရားတော်ကိုမဟောမီမနာမီမှရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စေနေရသုံးလောကထွဋ်ထားတပိညုမြတ်စွာဘုရားရဲ့အထံကုံသမ္မာတံဗုဒ္ဓကုံဘဂဝါကုံတို့ကိုအယုံပြုပြီးတော့အလုံးသမောတတ္တဘုရားရှိခိုးတဲ့ တော့ချီမိုးကရှီကိုပူဇော်ကြတော့ကြရအောင်နမောတက္က ရဟတော်သေတောလူမင်းမင်းလူမင်းမင်းဇမမင်းတို့ဤဇမမင်းတို့ဤဝဆင်းကိုရောဥဇာသူကိုဥဇာသူကိုခန္တော်မူတိုက်ပါပေထသောအဇဟတော်သေတောတထောင်ငါးရာကိလေသာမ ဝေကွာတော်မူတတ်ပါပေထတော်အရဟတောစိတ်တွင်ရနိုင်ပင်မကောင်းမှုကိုပြုတော်မမူရောတော်မမူဉာဏ်စီတော်မူတတ်ပါပေထတော်အရဟတော ဣလေသမံဣလေသမံတပုန်ရန်ကိုတပုန်ရန်ကိုအောင်တော်မူအောင်တော်မူနိုင်တော်မူတတ်ပါပေထသောနိုင်တော်မူတတ်ပါပေထသောအရဟတောအရဟတောသန္ဒရာစေသန္ဒရာစေကံ껫တူကိုကံ껫တူကိုပဖြက်ခုတ်တွင်ပဖြက်ခုတ်တွင်သုတ်တင်တော်မူတတ်ပါပေထသော သမထဗုဒ္ဓသာသမထဗုဒ္ဓသာမောဟမပျံမောဟမပျံတရားမံကိုသာမံကိုဆရာမကိုဆရာမကိုတရားပို့ညာဖြင့်တရားပို့ညာဖြင့်ထိုးတွင်၍ထိုးတွင်၍တည်မြင်တော်မူတတ်ပါべထသောတည်မြင်တော်မူတတ်ပါべထသောတတဗဂောတော်တတဗဂောတော်အိတရိယ ကမ္မကမ္မယတ္တာယတ္တာတိရိတိရိကာမကာမဘယတ္တိဘယတ္တိဘုံချောက်လီနေဘုံချောက်လီနေပြည်စုံတော်မူတော်ပြည်စုံတော်မူတော်ထောမြတ်စွာဘုရားအာထောမြတ်စွာဘုရားနမောနမမိနမောနမမိသီခိုးပါဤရှင်ဘုရား นมัสสามิโพธานามิโกณณณโพธานามิ3บาเปียงเปียวโพธานามิเปียวมังโกเลี่ยวอยู่อีมังโกเลี่ยวอยู่อีกระโดอยู่จูโพธานามิจูเลสุมโพกาสิโกบาอิศีลบยาโพธานามิศีลบยาอะลํเปียชินโหศีลคูปูสอบา ထူးမြတ်တဲ့လူရှင်ဆိုတဲ့တရားတော့ဟောကြရအောင်လေထူးជាမြင့်မြတ်တဲ့ကုသိုလ်ကောင်းမှုပြုတဲ့လူရှင်ကိုထူးမြတ်တဲ့လူရှင်လို့ဘုန်းကြီးတို့ကဂုံတင်ပြီးတော့ပြောလိုက်တာပါကုသိုလ်ကောင်းမှုကိုပြုကြတဲ့ဥဒ္ဓဘာသာဝင်သတို့ဆင်များ ကုသိ si lo, 古道古道 lo, ide, ုလ so ်ကောင်းမှုဆိုတဲ့စကားလုံး ਨੇ ငယ်စင်ထဲကနေပြီးတော့ရင်းနှီးကျွမ်းဝင်နေကြကုသိုလ်ကုသိုလ်ဆိုပြီးတော့ပြောဆိုသုံးသုံးနေတဲ့ဒီစကားလုံးကမူရင်းစကားလုံးကိုပြောမယ်ဆိုလို့ရှိရင်ပါဠိဘာသာကုသလဆိုတဲ့စကားလုံးကနေမှာလိုဖြစ်လာတဲ့အခါကျတော့ကုသိုလ်လို့ဖြစ်ပါလေကုသိုလ်ရဲ့သဘာဝကုသိုလ်ရဲ့အဓိပ္ပာယ် ទីណ ਲੈ ကျင်တယ်ဆိုလို့ရှိရင်무ရင်းສະလုံးဖြစ်တဲ့ကုတລະပုပ်ကိုကုတລະဆိုတဲ့ສະກະလုံးကိုပြန်မီတော့ໄລລາជីມະດૈບເຍ삐삐ສົງສົງပေါ်ລ ුවන් ပါတခြားမပြော내ပေါ်ခေါວရှင်တို့ພະຍາຊິນເຍເດດລະມຍາကိုດૈບເຍພွှ່ນສໍແລະຈ້ານສາມຍາມະກູໂຕກູဘະໂລດૈບເຍພွှ່ນດົງဆိုတော့ກຸດລະອະນະວິດສະ ဒုက္ခဝိပါကလက္ခဏာကုသလနာဝိဇာဒုက္ခဝိပါကလက္ခဏာကုသလကုသိုလ်ဆိုတဲ့သဘောတရားသည်အနာဝိဇ္ဇာဒုက္ခဝိပါကလက္ခဏာအပြည့်ကင်းခြင်းကောင်းတဲ့ဇုတရားကိုပေးခြင်းသဘောလက္ခဏာရှိပါ၏ကုသိုလ်ဆိုတာဒီပြည့်ကင်းရမယ် กุตุสุระ बाकी อ่ะกุตุกรรมหมู่ရဲ့သဗံဝါကกุตุပြုသူတို့ရဲ့စိတ်နှလုံးမှာစင်ကြယ်သန့်ရှင်းပြီးတော့ပြည့်ကင်းစေတဲ့အစွမ်းတတ္တိရှိတယ်။ဘလို့กุตุဘလို့กรรมหมู่မျိုးမဆိုပေါ့ဒါနာပြုပြုသီလပြုပြုဘာဝနာလုပ်ကိုပဲအားထုတ်အားထုတ်กุตุရှင်ရဲ့စိတ်သည်သန့်ရှင်းသွားတယ်ကြည်လင်သွားတယ်ဆိုတာဒီ กุตุก็อธิกินุနောက်တစ်ချက်ພະພີ່ນ້ອງກຸດໂຕကိုဘယ်လိုຕັດຫມັດບໍ່ລະກຸດໂຕສອເດດເດດເ고ဘယ်လိုມາປ ્યો ຈາບໍ່ລະສໍ તો ທຸກຂະວິບາກະລັກຄະນາທຸກຂະວິບາກະລັກຄະນາທຸກຂະວິບາກະລັກຄະນາການເຈຈຸດຍັງກູໄປຈင်းຕະບໍລັກຄະນາຊິບາເບອີ ဒီတော့ကုသိုလ်စရာติကောင်းကျိုးကိုပြီးတယ်ကုသိုလ်ဒီပါကြိုးပြီးအဲ့တော့ကုသိုလ်စရာလေးကိုမှတ်မိအောင်ဘုန်းကြီးလင်္ကာလေးတစ်ပိုက်နဲ့သင်ပေးမယ်အားလုံးမှတ်သားပြီးတော့ဆ uj ပြအပိကိညာအပိကိညာကောင်းကျိုးများကောင်းကျိုးများပြီးတာမြတ်ကုသိုလ် တိကိညာကောင်းကျိုးများပြီးသာမြတ်ကိုယ်တိကိညာကောင်းကျိုးများပြီးသာမြတ်ကိုယ်တိကိညာကောင်းကျိုးများပြီးသာမြတ်ကိုယ်ပြီးကင်းပြီးတော့ကောင်းကျိုးကိုပြီးသာသည်ဘာခေါ်မဲကုသိုလ်ပေါ့ကဲဒီတော့တစ်ဆက်သေးတိသာမှာ အကုဒုကုဒုရဲ့စัญญေဘက်ဒီပါလေအကုဒုပါဘုရားအကုဒလံတဝိဆဒုက္ခဝိပါကလက္ခဏာအကုဒလံအကုဒုဆိုရဲသဘောတရားသည်တဝိဆဒုက္ခဝိပါကလက္ခဏာအပြည့်ရှိခြင်းမကောင်းတဲ့ဂျို့ကိုပေးခြင်းသဘောလက္ခဏာရှိပါ၏စัญญေဘက်ဖြစ်သွားသည် ကုသို့နဲ့အကုသို့ကစံကျင်ပဲ။တော့ရှေးနဲ့အနောက်၊ရေနဲ့မီးဘယ်လုံးမှပေါက်ဆတ်လို့မရအောင်တတိတခြားစီပဲ။ကုသို့ကလည်းတိသတ်အကုသို့ကလည်းတိသတ်ကုသို့ကလည်းပဲတလံအကုသို့ကလည်းတလံပဲ။ဒီတော့အကုသို့ဆိုတာဒီကုသို့ရဲ့ပြောင်းပြန်အိပ်ပဲဖော်လိုက်ရင်အပြည့်ရှိပြီးတော့မကောင်ချိုးကိုပေးတယ်။ စိုလိုက်မဲ့အပြစ်ရှိ냐အပြစ်ရှိ냐စိုးကြောမြားစိုးကြောမြားပေးတာအကုဒုအကုဒုအပြစ်ရှိ냐အပြစ်ရှိ냐စိုးကြောမြားစိုးကြောမြားပေးတာအကုဒုအကုဒုအပြစ်ရှိ냐အပြစ်ရှိ냐စိုးကြောမြားစိုးကြောမြားပေးတာအကုဒု ပြည့်ရှိရင်ကုသလာအကုသလာအကုသလာပါဘုရားပြည့်ရှိရင်အကုသောအပြစ်ကင်းရင်ကုသလာပါဘုရားအဲ့တော့ကုသိုလ်လုပ်နေတဲ့သူမှခေါင်းကြီးတို့ပြဋိဒတ်ရေဘယ်နိုင်ငံဥပဒေတွေပဲတိုက်ဆိုင်ပြီးတော့ជីជីဘယ်လိုတလိထုံးသံမျိုးတွေပဲစစ်ဆေးပြီးတော့ជីជីကုသိုလ်ဆိုလို့ရှိရင်အပြစ်ရှိလားအပြစ်ကင်းလားကုသိုလ်ရရဲ့တင်းတင်းလှုပ်ရမယ့်လှုပ် จำနေเสียမလို့ဘုကုသ္တ္တဆိုတာဒီအပစ်ကင်弟弟讲讲းဘာအပစ်ရှိလဲအကုသိုလ်ကပြစ်ရှိအကုသိုလ်မကောင်းမှုဆိုရင်တော့ခေါင်းကြီးတို့ဘာကိုမှမလောက်ပါနဲ့မြတ်စွာဘုရားရှင်ကတိတိကြကြဆုံးမအကုသိုလ်ဆိုရင်မလောက်နေဘာလို့မလောက်ခိုင်းပြစ်ကင်းလို့လားအပစ်ရှိလို့လားပြစ်ရှိတယ်ဓလေထုံသံနေနဲ့တက်ကြည့်လဲပဲပြစ်ရှိတာပဲ ဥပရေပုံမတည်းနဲ့ကြည်လိုက်ရင်လည်းပြည့်စုံနေတာပဲအကုသူရဲ့သဘောကုသိုလ်တိကောင်းချိုချမ်းသာကိုပေးတယ်အကုသူတိဆိုကြဒုက္ခကိုပေးတယ်ဒုက္ခပေးမှသည်ကုသိုလ်လားအကုသူလားကုသိုလ်ပါဘုရားကုသိုလ်လုပ်တဲ့သူတွေဘရောမှဒုက္ခမရောက်ဘူးကုသိုလ်ပြုနေတဲ့သူဘုရင်တော်ပရိသတ်ရဲ့ဒုက္ခရောက်မလားဘယ်သူတွေဒုက္ခရောက်မှာ အကုသိုလ်သမားတွေကတော့ဖြစ်ဒုက္ခရောက်မှာပဲကုသိုလ်တန်းစီပိတ်ပင်ကန့်ကွက်နေမယ်ကုသိုလ်ပြုခွင့်မပေးဘူးကုသိုလ်ပြုသူတွေစိတ်လုံးမအေးချအောင်စိတ်ဆင်းရဲကိုဆင်းရဲပြသအောင်ပြုနေလို့ရှိရင်တော့မဖြစ်သွားဒုက္ခရောက်မှာပဲသူကအကုသိုလ်ရဲ့အကျိုးဒီနေ့ခေါင်းကြီးကထူးမြတ်တဲ့လူရှင်ဆိုတဲ့လူရှင်တယောက်ရဲ့အကြောင်းကိုဒီနေ့ညမှာခေါင်းကြီးတို့ပြိဿခေါ်ပြခြင်း ဒီအကြောင်းညာကညဆော့ပြေရှိရင်ခေါ်ကြတဲ့ပါဠိထက်ခလာဒေသနာမြမ်းမှာတတ်ရိုက်ပါလေအကြောင်းညာတော့မဟုတ်ပါဘူးညဆော့ပြေရှိရင်ပြိဋိနိဗ္ဗန်စံပြီးတဲ့နောက်ပိုင်းတတိလင်္ဂလို့ခေါ်တဲ့တိဟိုမသာသနာကြီးကျယ်ထွန်းကားတဲ့အချိန်ကဖြစ်ပျက်ခဲ့တဲ့တကယ်ဖြစ်ပျက်ဇာလံတစ်ခု ဒီကုသရှင်တယောက်ရဲ့အဖြစ်ရဲ့ဒီဇလန်းကိုဘုသူတွေကမှတ်တမ်းတင်တယ်လို့ဆိုတော့ယဟန္တာအရှင်မြတ်တွေကမှတ်တမ်းတင်ပါတယ်ဘုသူတွေကမှတ်တမ်းပြုထားယန္တာအရှင်မြတ်တွေကတိတိချာချာကိုစာနဲ့ပေနဲ့ကိုမှတ်တမ်းပြုထားတယ်ဒါတိဟိုမှာရေးသားခဲ့တဲ့ကျမ်းစာတခုပေါ့မဒုရရတဝါဟိနီ တရာ ja le, o, ne, go, e o, းချုံမြိန်တဲ့ दै दै ပေတွေကိုပေးစွမ်းနိုင်တဲ့အရသာတွေကိုပေးနိုင်တဲ့ကျန်းစာတကယ်ဖြစ်ရမှန်တွေကိုမှတ်တမ်းတင်ထားတဲ့ကျန်းစာပါ။ဘုန်းကြီးကတော့အဲကျန်းစာကိုဖတ်ကြည့်တဲ့အခါမှာတိတ်တဘောကြတယ်။ဒါကုသိုလ်ရှင်မှတ်တမ်းမေပာမတ်တာကုသိုလ်ရှင်မှတ်တမ်းမေအဲ့ဒီအခက်အဲ့ဒီအခါတုန်းကတကယ်ဖြစ်ပြခဲ့တဲ့ဖြစ်ပြ တကယ်ကိုပေါ်ပေါက်ခဲ့တဲ့ဖြစ်ရပ်ကိုစာနဲ့ပြနေတယ်ကိုမှတ်တမ်းတင်ခဲ့အားလုံးသိတဲ့အတိုင်းပေါ့မြတ်စွာဘုရားပြိဋိဌိမှန်စံပေးတဲ့နောက်ပိုင်းမှာဘုဒ္ဓတေသနာပြန့်နှံ့မှုအတွက်သံဃာဥရှောင်းမထေရျာကြီးတွေကကိုးတန်းကိုးထာနာကိုသာသနာပြုဆေလွတ်ဖို့စီစဉ်ကြဘုန်းကြီးတော်အခုမြန်မာနိုင်ငံရှေးခေါ်သုဝဏ္ဏဘူမိခေါ်တဲ့ ဒီဒေသဒီရသာသနာရောက်တဲ့အချိန်နဲ့ရှင်တော်ကသီဟိုကျွန်းပေါ့ကုခောသီရိလင်္ကာလို့ခေါ်တဲ့ဒီနိုင်ငံကိုသာသနာရောက်တဲ့အချိန်ကတပြိုင်တည်းတစ်ချိန်တည်းလို့ပြောရမယ်။သာသနာတပြိုင်တည်းရောက်အဲ့ဒီခေတ်တုန်းကမောင်ကြီးတို့သီဟိုမှာသီရိလင်္ကာမှာသာသနာရောက်ပြီးတဲ့နောက်ပိုင်းပฏิပတ္တိသာသနာ ပေါ်ပြီးတော့ထုံးကားပုံရတယ်။ဘောကြီးတို့အကဲဖြတ်မိတဲ့လောက်ဆိုလို့ရှိရင်မြန်မာနိုင်ငံရောက်တဲ့သာသနာကပရိယတ္တိဘက်ကိုအလေးထားတယ်။စာသင်စာချကျမ်းစာတွေရေးသားပြုစုဟောပြောပေါ့ဒါပရိယတ္တိမြန်မာနိုင်ငံကဒီဘက်မှာအလေးထားတယ်။တီဟိုခေါ်တဲ့သရီလင်္ကာကအဲ့ဒီအချိန်တုန်းကပฏิပฏิကျင့်စဉ်အထုမှုပိုင်းမှာပိုးပြီးတော့ထွတ်ကြွန်ပြောင်မြောက် ဘာကြောက်ပြောနိုင်သလေဆိုတော့သာသနာဝင်မှတ်တမ်းတစ်ခုမှာတိယိုခေသုံးကတရားတော်မှကြည်ကြံအထုတ်လို့ရဟဏာအရှင်မြတ်ဒီပွင့်ထောပေါ်ပေါက်ကြတာဘလောက်တောင်မှပေါ်များသလေဆိုရင်တဲ့ကောင်းငင်မှာစံပြံကြွနေတဲ့ရဟဏာရှင်မြတ်ဒီညာလုံလို့ရှေ့ကနေပြီးတော့အနောက်နောက်ကနေရှေ့တောင်ကနေမြောက်မြောက်ကနေတောင်တဲ့ကောင်းငင်မှာဒုက္ခောက် ကျွမ်းနေကြတဲ့ဆင်ျက်တွေညလုံးလို့ခွင်တို့အခုနေတဲ့မြေပြင်ကဘာမြေပြင်ပေါ်ကိုနေရောင်တောင်မှကြောက်ခတ်တယ်တောင်သူဥကြီးတွေကိုစပွားရိုက်သိမ့်ပြီးတဲ့အချိန်ကနေပူလှန်းနေပေါ့စပွားလှန်းဖို့တော့မချောက်ဘူးလို့ကြီးကစကားရှိခဲ့ဦးလေရန်နာဆင်ျက်တွေညလိုလားနေလိုလား အဲ့ဒီခေခာတော်ကရဟန္တာရှင်မြတ်တွေလေးပဲသိမြားတယ်။သူကြုံသူကြားရတဲ့ကုသိုလ်ရှင်တွေလေးပဲအမြောက်အများပဲဒီကျမ်းစာမှာတွေ့ရတယ်။အဲ့ဒီမှာခေါင်းကြီးကစာလံလေးတစ်ခုဖတ်လိုက်တယ်။နာဂဝတ္ထုဆိုတဲ့စာလံလေးပေါ့။နာဂာဆိုတဲ့မြို့သမင်းငယ်လေးတယောက်ရဲ့ဘဝဇာတ်ကြောင်းငငယ်ရွေရမိမ့်မငယ်လေးပေါ့။ ဒါပဲလို့ထူးခြားမြင့်မြတ်တဲ့အလူရှင်လေးရဲ့ဟောဆတ်เจ้าရှင်မြတ်တိမှတ်တမ်းပြူထားတဲ့เจ้าဖတ်ကြည့်လိုက်တော့နာဂသည်7820ငွေရတဲ့မိမ်မငယ်လေးဒါပဲလို့သူ့မှာကန့်ဆိုးရှာတယ်ငွေတွေကမိဘတွေကလည်းပဲတေးဆုံးွယ်လွန်သွားတဲ့အာကုဇ္ဇာအာထာဇ္ဇာရွှေမြုပ်သားချင်းလည်းမရှိဘူး ညီကောင်မောင်ဓမ္မတွေကလေးပိမရှိဘူးတဲ့ဦးတလုံးတကောင်ကြွဘွားနဲ့ဘွားရက်တိဘုခရင်တော့စောင့်ခုနေရେမပြေလဲတဲ့အတော့ကြောင့်မို့လို့သူများစီကနေပြီးတော့အကျွေးချင်းကားသာအကျွေး60ပြန်မဆတ်နိုင်ဘူးဝေ60မဆတ်နိုင်တဲ့အတော့ကြောင့်မို့လို့တထေးအိမ်မှာကျုံခံနေရတယ်တထေးအိမ်မှာမပလုံနေရကျုံခံနေရပါဘုရားတော့ကာရလောက်အားနေ ဆာရ no ဲပေါ့မိုးလင်းအောင်မိုးချုပ်ခိုင်းသမ ्या လို့သင်ခွက်ရေခတ်သမင်းချက်ဝျော်ျောဒီအလုတ်ဒီအလုတ်ကျမ်းတွေကိုလှုပ်ပြီးတော့ရသည်မြတ်လုံအက arne ပြန်ပြီးတော့ပြေးဆက်နေရတဲ့မိမ့်မငယ်လေးတယောက်အဲ့နာခံဆိုတဲ့မိမ့်မငယ်လေးဒီလိုဆင်းရဲဒုက္ခရောက်နေတာဘာကြောင့်လဲလို့သုံးသောကဘုရင်ပြောခဲ့တဲ့ကုသုအကုသုသဘောနဲ့ပြန်အဲခတ်ကြည့်လို့ရှိရ กุตุโตจอกล่ะอกุตุโตจอกล่ะก็ตุมะกุตุโตริมยาแก่ล่ะอกุตุโตริมยาแก่မကောင်หมู่อกุตุโตတွေကအများကြီးဆင်းရဲနေကြပြီးတော့နေရတဲ့ဘဝမှာကြက်ကြက်သေးသေးနေရတဲ့အချိန်လေးပေါ့အဲ့ဒီအချိန်ခါမှာဘုန်းကြီးတို့ခုခေတ်ဗုဒ္ဓဘာသာဝင်သူတော်စင်တွေဖျားပူသွားကြသလိုပဲအောက်မြန်မာပြည်က တဲ့ဇမားကြီးတကုတ်ကြီးတဲ့ဘုရားတွေလှဲ့လဲပြီးတော့ဘုရားဖူးကြမန်လေးစိုင်းပေါ့နောက်တစ်ဘက်ကထင်ရှားကြော်ကြတဲ့ဘုရားတွေကိုဘုရားပူတော်ကြတစ်ဘက်ကလည်းပဲဘုန်းကြီးတို့အောက်ဘိုင်းဆင်းလာရွှေတကုန်းချက်ကြီးယိုးနောက်စားရှိတဲ့ချက်ကမီးစားရှိတဲ့ဘုရားတွေကိုဖူးမြော်ကြတယ်ခုခေတ်မှာဘုရားဖူးတဲ့အစဉ်အလာရှိသလိုပဲရှေးလွန်ကလည်းပဲဘုရားဖူးတဲ့အစဉ်အလာရှိပုံရတယ် တော်เจ้าမှာတရားအထုတ်တရားလုပ်ကိုလုပ်နေကြတဲ့သံဃာတော်အရှင်မြတ်အပ60ဒေါ <laughs> ်သံဃာတော်အရှင်မြတ်တို့သည်လည်းသီဟိုကျောင်းမှာထင်ရှားတဲ့ဇီဝီတော်ရာဇာညနာဇီဝီတော်ကြီးကိုဖူးမြော်မေလို့ဖျားဘူးတွေ့လာကြတယ်သံဃာတော်အရှင်မြတ်ဒီဘာလောက်လာကြအကြီးတွက်ကဘယ်လောက်လဲ60တရားဓမ္မအထုတ်နေတဲ့အရှင်မြတ်တွေ ဘုရားကျင့်နေရဲ့စိတ်ကြည်လင်အောင်ဝမ်းမြောက်အောင်ဘုရားကုံလေးပဲအာရုံပြုမယ်။မြတ်စွာဘုရားရှင်ကိုရာမျက်ကြီးအကုံတော်လေးလေးပွားများမယ်လို့တပိတ်ကိုစီလွယ်သင်္ကန်းယုံကထွက်လာကြ၄တရောင်ကနေတရောင်တစ်မျိုးကနေတစ်မျိုးမိုင်းမုံများစွာဝေးကွာတဲ့ဘုရားဘုခကြီးတဲ့ထွက်လာကြတဲ့ရှင်မြတ်လေးရောက်ရံရောက်ရံ မြွေရွာနေမှာတဆောင်းနာကဆွန့်ခံဆွန့်ပုံပေးပြီးရင်ခရီးဆက်ပေါ့အာယုံဆုံးခံနိုင်ရည်မဲ့ခံရမဲ့အချိန်ရောက်လို့ရှိရင်အာယုံဆုံးခံဆွန့်ပုံပြီးရင်ခရီးဆက်နေဆုံးပုံပေးရမဲ့အချိန်ကိုရောက်ပြီဆိုရင်လည်းရောက်ရအောင်ရအောင်မြွေရွာမှာဆွန့်ခံတခါခရီးဆက်ချင်းချင်းကြွလာကြတဲ့ရှင်မြတ်တည်းတဲ့တိုက်တိုက်ဆိုင်ဆိုင်ဒီနေ့မှာနာဂါတို့ရွာကိုရောက်လာကြပြီ နာဂရုယောကိုတန်ငားပလောက်ရောက်တန်ငား60အကျင့်စရဏနဲ့ပြည့်စုံတဲ့အရှင်မြတ်တွေတရားဓမ္မအတုံနေတဲ့အရှင်မြတ်တွေဝိနေသိခာပုဒ်တွေကိုလည်းပဲလေးစားထိမ့်သိမ့်နေတဲ့အရှင်မြတ်တွေတည်ငြိမ်တဲ့အိန္ဒရေရှိတဲ့အရှင်မြတ်တွေဆုံးကဝင်တဲ့အချိန်ရောက်လာပြီနာဂရုယောကိုအာကိုမေပေါ့90နှစ်၊72နှစ်ပတ်ဝန်းကျင်ဆိုတော့ရွာဥရွာထိတ်မှအဲ့ဒါ သင်္ကန်းကိုရုံတဲ့ဘိတ်ကိုလွယ်အရှင်မြတ်ဒီရွာလေးကိုတဲ့တလှမ်းချင်းတလှမ်းချင်းဆွမ်းခံဝင်လာကြနေစီးနဲ့ကန်းနဲ့တေတေတတ်တတ်ညတော်ချားပြီးတော့တရိတ်တမဇင်တွာလာလှူရှာတဲ့ခါမှလည်းအမှတ်တင်ညာနဲ့တရားဓမ္မကိုနှလုံးသွင်းခါရွာလေးကိုဝင်လာတဲ့အရှင်မြတ်ဒီဆွမ်းခံဝင်လာတယ်ရွာလေးကိုမရောက်ဘို့လားလေ ကဲစီတမ်းပြီးတော့ကြွလာတဲ့အရှင်မြတ်ကြီးညိုစရာဗောကြီးညိုစရာအရှင်မြတ်တွေလည်းយွာတွေဝင်လာတဲ့အချိန်ကမှយွာတွေมาနေခင်းနေလေဆိုတော့တောင်သူတွေရလည်းပဲတောင်ရရဲ့သွားနေကြတယ်ဗောအလုပ်လုပ်တဲ့သူတွေကလည်းပဲလှုပ်ရှားအောင်ကိုသွားနေကြတယ်အိမ်မှာကြံခဲ့တဲ့သူတွေကလည်းပဲအဆင်သင့်ချက်ထားပြုတ်ထားတာမရှိတော့တဲ့အရှင်မြတ်တွေကိုဘယ်သူမှ ဆွမလောက်ပါဘူးရွာရှာကနေပြီးတော့ရွာစုံဝင်သွားတာဆွမရဘူးเนาะအန်ဩဇာကြီးဘောကြီးတို့တက္ကသိုလ်တွေမှာတိပြရမျိုးကကြုံကြတာညာစွာဘုရားရှင်ကိုရမျာကြီးတော်မှဝေရင်စာကြီးဝါဆိုဝါကတ်တဲ့အချိန်ရှင်သာရိပုတ္တရာရှင်မောကလန်တို့နဲ့တူတကွရှင်ကသမန်ရှင်အနာလုံတို့နဲ့တူတကွ ဝိရင so ်းသ <Yeah. S 1> kind of ာပ yeah. so, so ြီမှဝါဆိုဝါကသရင်သုံးတဲ့အချိန်ခါမှာဝိရင်းသာပြီတပြည်လုံးကဒုတ်ပိတ်ကန္တရကစီဝါပြက်ကကြီးကျုံနေကြဆင်းရဲငတ်မောခေါင်းမန်းနေကြတော့ဆွမ်းမလောင်းနိုင်ကြဘူးတဲ့စာဘုရားတော်မှအနိုင်နိုင်ဆိုတော့မလှူနိုင်မတန်းနိုင်ကြဘယ်ထိဒုက္ခရောက်လေဆိုတော့ဘုရားရှင်ရဲ့တန်ခါတော်ရှင်မြတ်ဒီတန်ခါတော်သောင်းကျော်မြင်းကုံတွေဒီအမတ်မထင်ဒီရွာရောက်လာတော့မှ မြတ်စွာဘုရားနဲ့သံဃာတွေဒုက္ခရောက်နေပါလားတိကျမြင်ကြတော့သူတို့မှပါလာတဲ့မြင်းစာဖို့ထဲ့လာခဲ့ကြတဲ့ရိခာဆံချံပေးလို့သွားတယ်တခြားတခြားလူเสียရလဲမရှိဘူးရှိတာလေးပဲလူပြစေလို့မရောစံဆံချံလေးလှူသွားတော့ဒီတိုင်းမြတ်စွာဘုရားဖုံးပေးဖို့မသင့်တော်ဘူးလို့အရှင်အနာနာကိုတိုင်းဒီစဘာထူထောင်းကြိတ်ချေအမှု့ပြုတ်ပြီးတော့ယာကုဂျိုကဆက်ကြရဟုတ် သော့ဗျာတော်ဒုက္ခရောက်တဲ့ဆိုတော့တန်ဃာတွေလည်းပဲဒီလိုဒုက္ခရောက်တဲ့အခြေအနေမျိုးကြုံကြတာတိတ်တော့မဆမ်းပါ။ဒါပေမဲ့လို့ထူးဆန်းတာကနဂါးလေးကအဲ့ဒီအချိန်မှာရွာပြင်ထွက်ရေခတ်ရိုးလီရွက်ခါပြန်လာတဲ့အချိန်တန်ဃာတော်ရှင်မြတ်တွေကလည်းပဲသပိတ်နယ်ကရွာတွေဆုံးကန်ဝင်နေတဲ့အချိန်ရွာဆုံမှစုံကြတော့ အရှင်မြတ်တွေကိုဖူးမြော်ရတဲ့နဂါးလေးရဲ့စိတ်ထဲမှာတဏ္ဍာရီဖြစ်လာတယ်။ကြီးညိုလိုက်တာကြီးညိုဖို့ကောင်းလိုက်တာအရှင်မြတ်တွေရဲ့သွားဘုံလားဘုံကိုလည်းကြီးညိုတယ်။နေဘုံထိုင်ဘုံကိုလည်းပဲကြီးညိုတဲ့အရှင်မြတ်တွေဒီချိန်ခါမှာဆွမ်းလုအပ်နေတယ်ဆွမ်းခံနေတယ်လုအပ်နေတဲ့အလှူဒါနကိုလည်းပဲပေးလှူခြင်းနဲ့ဆွမ်းလောင်းခြင်းနဲ့ဆွမ်းလှူခြင်းနဲ့ ဒါိုင်မဲ့လို့သူ့ဘဝရှင်နေကကဲလှူဖို့နေနေသာသာသူ့ကိုယ်တိုင်မစားဆရာရှိရဲ့လားစားဆရာမရှိဘူးတော့သူ့ကိုယ်တိုင်တော့မစားဆရာမရှိတော့လှူခြင်းမရတန်းခြင်းမရလူဒါနာကိုပြုခြင်းမရဒါိုင်မဲ့လုံးငါမလှူဆရာရှိပါသလားလို့ပြန်ကြည်ပြန်တော့လှူဆရာမရှိဘူးတခါတလေမှာဘုန်းကြီးတို့သရံတရားတွေဖြစ်တယ်လှူခြင်းနေ လူဇ e <c oughs> ာမရှိရင်လည်းဘယ်အလူဒါနာဖြစ်ရလားမဖြစ်ပါဘူးခင်ဗျာတရားတရားမှာလူဇာတွေရှိပါတယ်အလူ간ပုဂ္ဂိုလ်ကိုလည်းပဲမြင်တွေ့နေတယ်မကြည်ညိုတော့သဒ္ဓါမဖြစ်တော့မလူနိုင်ဘူးလူဇာရှိတော့လေးပဲသဒ္ဓါမရှိရင်မလူနိုင်ဘူးသဒ္ဓါတရားရှိပင်ရှိသော်လည်းပဲလူဇာမရှိရင်မလူနိုင်ဘူးတော့ကုနာကလေးကဘုန်းကြီးတော့ပြိတ္တရယ်သဒ္ဓါရှိလားမရှိဘူးလား ตราศีเดจีญูเรเนาะญาติเม็ดโซนยาบาบีล่ะซ้นปี้ส่งบาบีล่ะโหลเมไล่တော့ရှင်เม็ดတင်ရလေဘယ်တက္ကမလေးတဲ့မပြည့်စုံသေးဘူးပေါ့ซ้นခံနေတုံးมาပဲญาติตาပါလိမ့်မယ်ยาပါလိမ့်မယ်လို့သာမိတ်ရှိကြတယ်ตะไบเตမှာซ้นရှိล่ะရှိครับရှိဘူးဒါก็จ้ายาเมียยาเตียရဲนาคาလေးมาดิโปလို့โปလို့တာหลู่ခြင်းနေ ဒါမြတ်လို့သူ့အခက်ခဲသူ့အကျက်တဲကိုသူကိုယ်တိုင်ပဲတိငါသိသောများအိမ်မှာကြွခဲ့ပြီးတော့နေရပါတယ်လူဇရာတန်းဇရာဘာမှမရှိဆင်းရဲနှိပ်စက်နေတဲ့ငါ့ဘဝမှာတဲ့လူဇရာမရှိဘူးကဲလူဇရာမရှိဘူးစောင့်ဥနေရဲ့မပြည့်စုံမှုစရာသည်ရှေ့ကုသပါလို့လားမပါလို့လားရှေ့ကုသမပါခဲ့ ရှေးကုသ like ိ so ု့ပ so ါခဲ့လ ok ို Kenneth ့ရှိရင်ဒါနပုသို့ရဲ့အကျိုးပေးသည်ဒါနသည်ဘုရင်တို့ပရိသတ်ရဲ့စောင့်ဝတ်နေရဲ့ကိုဖြစ်ရှင်ပေးတယ်။စာရည်ကိုရဲ့နေရဲ့ကိုပြည်လဲစီတာဒါနကောင်မှုဒါနကောင်မှုကိုပြုခဲ့တဲ့သူပြုနေတဲ့သူတွေမှာစာရည်လဲပြည်လဲတယ်ဝရည်လဲပြည်လဲတယ်နေရည်လဲပြည်လဲတယ်။ဒါလူတိုင်းလူတိုင်းသိထားသင့်တယ်ဗော။ သဝနေရေ <in> းပြည်လေကျင်လိ bon ု့ရှ ad ad ိရင်ဘာကောက်မှုပြ Lion ုရဒါနာကောက်မှုပြုပါသဝနေရေဒီခက်ခဲနေတဲ့จัดတဲနေတဲ့ဆိုရင်ဘာကောက်မှုပြုမယ်ဒါနာကောက်မှုပြုမယ်ခုလူတော့လူကျင်ပါနေလူစီရာကမရှိပါဘူးတခါတလေမှာဘုန်းကြီးတို့လူစီရာမရှိလည်းပဲကြံဖန်လူလိုက်လို့ရှိရင်ဒါနာဖြစ်သွားတာအလှူဖြစ်သွားတာ၄အများကြီးပါ ဝိနောသာသနာတော်မှာထင်ရှားတဲ့ဆရာတော်ကြီးတပန်းဘုန်းတော်ကြီးဥသိလဆိုတာရှိဘူးပါလေဘုန်းတော်ကြီးဥသိလကတောရကျောင်းနေဆက်တင်ပြီးတော့ထူထောင်သွားတယ်ဆရာတော်ကြီးပါပြောကြမှာဆိုလို့ရှိရင်တောရဂိုင်းအစဘုန်းတော်ကြီးဥသိလလို့တောင်းမှာမှတ်တမ်းပြုနိုင်တဲ့အရှင်မြတ်ဘုန်းတော်ဒီဘဂိုးဘောပဲကမောင်မြင်တယ်ပဲဆိုစိုက်ထုတထုံ ဘူရုံတံပြူစီရပေါ့အဲဒီဘက်မှာတောရကျောင်းလေးရှိသမျှတတော်များများသည်ဆရာတော်ကြီးသရင်ထုံသွားတဲ့ကျောင်းလေးများအဲဒီဆရာတော်ကြီးကအဲ့လိုပဲတောရကျောင်းလေးဆောက်ပြီးတော့မြို့တွေရွာတွေလက်လက်သရင်ထုံနေရင်တည်းတရားဓမ္မချီးမြှင့်တော့ဘုန်းကြီးတို့အခုတိန်စီရရဲ့အရှိတ်ပဲကြီးလိုက်လို့ရှိရင်ဇတိယိုတောင်တန်းကြီးမြင်ရလိုက်တယ်ဇတိယိုတောင်တန်းကြီးရဲ့တောင်ခြေမှာခုတတိကို ရွာလေးတွေရှိတယ်အင်ဂျီတော့တိတ်မများပါတောင်ရလှုပ်ပြီးတော့တံမွေးဝါးညောင်းပြုနေတယ်ရွာငယ်လေးတွေဇလိ nga အင်းတဆုအိ20တဆုပေါ့ဒီလိုရွာသိံရွာငယ်လေးတွေရှိတော့ဆရာရကျအဲ့ဒီ ठी ကိုကြွားသွားပြီးတော့တောသူတောင်သားတွေကိုချီးမြှောက်မယ်ကုသိုလ်ကောင်းမှုချရာဟောပြောမယ်ပေါ့တိညာဘုရားတရားတွေဖွင့်ပေးမယ်လို့ရောက်သွားတဲ့အချိန်ခါမှာဟောပြောဆုံးမခဲ့တဲ့စကား အញ្ញထေရုတ်ပတ္တိတွေကဖားရတော့စိတ်ထဲမှာဆွေးနေဆရာတော်ကြီးဗမိတ်ရှိတယ်ဒါနပြုဖို့ဘယ်လိုများအားပြစ်သလဲဆိုတော့တောသူတောင်သားတွေကမင်းတို့တဲ့အကုဆင်းရဲကြက်တဲပြီးတော့နေရတာဇာယကိုရင်နေရသေးတယ်မပြည့်မစုံတဲ့နေရတာဒီဒါနမပါကလေးလို့ရှေ့ကူသူရှေ့ကောင်မှုဒါနအားနေကလေးပဲ ဒီဘဝမှာဒါနာကောင်းမှုကိုယ်တွေတတ်နိုင်သမျှကြိုးစားပြုပါလူစရာမရှိဘူးလို့မပြောနဲ့တဲ့လူတော့လူကျင်ပါတယ်လူစရာမရှိလို့မလူနိုင်ဘူးလို့စင်ချင်မပေးနဲ့တဲ့နေတိုင်းနေတိုင်းกว่าอသက်ရှင်ဖို့အတွက်လူတိုင်းທမင်းတော့ සා နေကြລະပဲဘုရားရှင်တို့နေတိုင်းທမင်း සා နေကြລະပဲທမင်းမ සාਵੇਂ တဲ့နေလည်းသူရှိလားမရှိဘူးမရှိဘူးແມ່ນတော့နေတိုင်းທမင်းတော့ සා တာပဲ အေ <rium> းစားတဲ့ထမင်းတွေကနေပြီးတော့ဆွံ့တော့ကပ်ပါ။နော်တသွန်တယောက်မှကျဆောက်ပြေရည်မှန်းပြီးတော့ဆွံ့တော့တင်းဆွံ့တော့ကပ်လူစိမ်းများမရှိဘူးလို့မပြောကြနိုင်သေးတဲ့အခုရွာဘေးနားမှာစမ်းကြောင်းလေးရှိတယ်။သတိယောတောင်းတန်းကြီးကနေပြီးတော့စီးစင်းနေတဲ့စမ်းကြောင်းလေးပေါ့။မိုးော်နေရောဆက်မပြတ်တသွင်းသွင်းစီးနေတဲ့ကြည်လင်တဲ့စမ်းကြောင်းလေးညာကြီးပဲ။ เมินุยั่วเบี้ยซีเน่เด่สัญญองเด่ไอ้มาสั้นเหย่ขับไปတော့เนี่ยสวรรค์เบี้ยကိုตอดต่อเยสักกะหลุดนั้นมาเดี๋ยวตัวรู้รู้ရှိရဲ့ပဲခေါင်းကြီးတို့ပြဋိဒတ်ရေအလူမပြစ်ဘူးလားပြစ်ပါတယ်ခင်ဗျာဒါလက်အလူပြစ်သွားတာအဲစั้นเหย่ขับไปတော့ကိုတောက်မဲ့เยတည်းကตอดต่อเยကတ်လိုက်ไปဆိုရင်လည်းပဲဌာနก้าวหมู่ပါပဲနောက်တစ်ခါเสี่ยတော်ကြီးอ่ะဘယ်လိုညွှန်ကြလဲဆိုတော့เมินุยั่วเบี้ยน้ามาတဲ့ တော့ဘန်းတောင်ဘန်းနေဆိုတာဆက်နေရသည်ပွင့်နေတယ်လေချံပေ 19, ါက်နေတဲ့ဘန်းနေပေါ့ကျတိယတောင်တန်းဘုရင်တို့ရောက်တဲ့ခါမှာကြည့်တပင်ကြီးနေမှာအမတန်နှားတဲ့သခွားပင်နေကမုန်းမေးနေတာ၄ရှစ်ပွင့်နေခြင်းရှားလို့ရှိရင်တိတ်လှမြေပြင်မှာသွားလို့ရှိရင်လိုက်ပဲရောင်စုံဘန်းနေတောဘန်းနေတွေပွင့်နေတဲ့ချိန်စလာပါပမင်းရအဲ့တောဘန်းတောင်ဘန်းနေခူးပြီးတော့ညက်စွာမြင်းရှင်ကို ပန်းလှူလိုက်ပါ။တဝရင်လိုက်ရင်လည်းတွေးတဲ့ကြုံနဲ့ပန်းတွေเนาะလာတဲ့ပန်းတွေပန်းတွေကိုခူးခဲ့ပြီးတော့မြတ်စွာဘုရားလှူတယ်မဲဆိုရင်လည်းပဲဒါနဖြစ်တာပဲ။ဒါနကမှုကိုဖြစ်အောင်ပြုပါရဲ့လှူစရာမရှိဘူးဆိုတာမဖြစ်စေနဲ့။ကြဲမရှိလို့မလှူဘူးဆိုလို့ရှိရင်လည်းပဲခွင်တို့မလှူရင်မရှိ။ ကိ uh ုယ်ပြေဆုံးကြ ah ွယ်ဝချမ no, ်းသ e ာနေကြတယ်ဆိ e ုတာဒီတေ e ာ no, ့လှူခဲ့လို့လားမလှူခဲ့လို့လားလှ um ူခဲ့လို့တ so ော့ကုသ um ိုလ်ကောင်းမှုသည်ပါကြိုပေးကောင်းဂျိုပေးပြေဆုံးကြွယ်ဝနေတဲ့ဆာယဝင်းရည်နေရည်ပြေဆုံးနေရည်ဆိုတာဒီဒါနကောင်းမှုပါလို့မရှိလို့မလှူရင်းတယ်မလှူလို့မရှိဘူးတဲ့မရှိတန်တရား၄နေနိုင်มั้ย မရှိတန်တရားလေဘရောမာကိုမရှိတော့တစင်းတစင်းနေဆင်းသွားဖို့နေဆင်းသွားဖို့ပဲရှိတယ်တန်တရားလေတဲ့အခါမှာအောက်တားနောက်တန်းကြမျက်နှာငဲပြီးတော့လေနေရတာဒါနာအာနေလို့နာဂလေးဘုန်းကြီးတို့ပြိတ္တရေဒါကိုနှလုံးသွင်းငါးသီအရှင်းမြတ်ဒီမှာလိုအပ်နေတဲ့ဆွမ်းလူကိုပေးလူခြင်းနေဒီချိန်မှာအေးတကြီးလိုအပ်နေတာဒီဆွမ်းအလူပဲ ဒီချိန်မှာအရှင်မြတ်ဒီဘာလို့လ <c oughs> ဲဆွမ်းလိုတွေဒီနေ့တဏိတ္ထန်ဒီဆွမ်းကိုမဖုံးပေးရရင်လည်းအရှင်မြတ်ဒီမှာခေါ်အားဒီເນပန်းກုံနိုင်မယ်လူတယောက်အသက်ရှင်ရတည်တာဒီအစာဟာရကိုမိခိုရတယ်ဘလောက်ပဲအခွန် ਨੇ ပြေဆုံးတဲ့သူဖြစ်ပါစေခေါ်အပလတ်ကြီးမားကထွားကျိုင်းတာမာရဲသူဖြစ်ပါစေ စာဟာရမစားရဘ <laughs> ူးမတော့ရဘူးဆိုလို့ရှိရင်အာရှိသေးလားအာမရှိတော့ဘူးနော်ဘလောက်တန်ဆွမ်းနေသည်ဘလောက်ကြမ်းမာနေသည်ဘလိုပင်တန်ဆွမ်းတန်ဆွမ်းဘလိုပင်ကြမ်းမာကြမ်းမာစာဟာရမပြည့်စုံရင်အာမရှိဒါကြောင့်အဟာရဒါနာသည်ခေါအအလုပါလို့ဘုရားရှင်ကဒီလိုမှတ်ချက်ပြုတ် အနာတော်ဗလာတော်ဟောတိအနာတော်စားတောက်ခွေရာဖြာဖြာကိုပေးကမ်းလူတဲ့သူသည်ဗလာတော်ခွန်အားကိုပေးလူရာရောက်သည့်ခွန်အားကိုပေးလူသည်မြည်သည်ဟောတိဖြစ်ပါ၏စားတောက်ခွေရာကိုပေးလူနေတာသည်မလှူရတဲ့ခွန်အားကိုလူတာခွန်အားဆိုရမှာကိုအားနဲ့ညာအား အ యన ကိုအာပြည်စုံဖို့လေပဲအာဟာရလိုတယ်ညာအာပြည်စုံဖို့လေအာဟာရလိုတာပဲကိုဝါနဲ့ညာအာကိုထောက်ပံ့ပေးတာသည်ဆွမ်းလူစားပွဲတောက်ပွဲတွေကိုပေးလူတဲ့အလို့ရှင်မြတ်တွေမှာအခုခရီးသွားနေကြတာခရီးဝေးကြီးခရီးရှည်ကြီးเนาะရပောင်များစွာတွားရတဲ့ခရီးခြေကျင်တွားကြတဲ့ခရီး ဒီချိန်မှဒီရှင်မြတ်ဒီဆွမ်းမပြည့်စုံမှုဆိုရင်ဆွမ်းတက်နဲ့မဖုံးเปีย ahu ဆိုရင်အခေါ်မလာဒီညော်နေသွားမယ်ရ <c oughs> ှေ့ခยีဆက်ဖို့ဆိုတာလေးပဲခဲရင်သွားမယ်ပေါ့ရှင်မြတ်ဒီအထုံနေကြလောက်ကိုင်းနေကြဖြစ်တဲ့တရားတော်မှဒီအထုဖို့နှလုံးသွင်းဖို့ဆိုတာလေးပဲခဲခဲသွာလိုက်မယ်လိုအပ်နေတဲ့လူဒါနာကိုငါသီးပေးလူခြင်းနဲ့ရှင်မြတ်တွေကိုလူဒါန်းညင်တယ် ဒါပဲလို့ဘုန်းကြီးတို့ပြိဿရူဇရာရှိရလားရှိပါပါဘုရားအဲ့ဒါလေးပဲတခက်ပေါ့လူဇရာနဲ့မပြည့်စုံတဲ့ငါသည်ဒါနာကောင်းမှုကိုပြုခြင်းပင်ပဲလို့ပြုဖို့ခဲရင်နေတယ်ဘလို့များလူရပါမလဲဘလို့များ ไปหลูยะมะเลยหลูจ <OW IS 0> ินในสึกหลูจินในเสดนาหลูจินในตะถาไม่ใช Un ่หูล่ะไม่ใช่ครับตะถาရှိดิตะถาเตยสรังกุฎိုလ်ก้าวหมู่ด้วยต้นอัป بيه เดตโบบออีโนตะคาเตลีจํารู้ရှင်ตะถาเน้ทวารู้ရှင်ลุ้งณากุฎိုလ်ฤตองไม่ลุ้งฉินเนาะปုံมัน နေစဉ်နေတိုင်းမြတ်စွာဘုရားရှင်ကိုရောင်းမြတ်ကြီးကိုဖျားရွှေခိုးရပုံမှန်တရားရှုမှတ်တယ်အဲ့လိုကောင်းတဲ့အလုပ်တွေမလုပ်ဖြစ်တော့တဲ့နေ့ကိုပြန်ကြည့်အဲ့ဒီနေ့ရက်တွေမှာဘုရင်တို့မှာဗာနေနေတရာနေတရာတရားနေလို့ရှိရင်ကုသိုလ်တွေမလုံးနိုင်ဟာကုသိုလ်ကောင်းမှုတွေပြုခြင်းစိတ်တွေတစ်ခွာပွားနေပေါပေါနေတယ်ဒါနလည်းပြုခြင်းနေပေးကံလူရမ်းမှုကိုလည်းပြုခြင်းမှာနေ ကိုယ်ကျင့်သီလတွေကိုလိအောက်သုံးညနေတရားဘာဝနာကိုလိပွားများခြင်းနေကုသိုလ်ပြရတာတက်တက်จั่วจั่วရှင်ရှင်ลั่นลั่นစိတ်บันเล็บบันနေဖြစ်နေတာဒီဘာကြောင့်လဲตระตရားเวตระဒီကုသိုလ်อาลัยแห่งเฉกแก่นทานะกองหมู่ကိုปิ้วโพสวยနေเลยไปทานะဖြစ်ลาพุโหลตระหลุเรทีลาဖြစ်พุโพสวยနေเลยไปตระหลุเร ภาวนาဖြစ်ဖို့လဲသရလူတွေကုသိုလ်ရဲ့အခြေခံအုံမြစ်သည်သရခြေခံနေသရခြေမခိုင်လို့ရှိရင်ဘုန်းကြီးတို့ကုသိုလ်တွေညံ့သွားတယ်ပေါ့။နော်ကုသိုလ်တွေမညံ့အောင်သရရှိရနာဂာလေးမှာကြီးလိုက်မယ်ဆိုရင် ਨੇ ခိုင်နေတဲ့သရတရားထတ်တဲ့ ਨੇ သရတရားအဲ့ဒီနေ့အဲ့ဒီအချိန်ခါမှာသူ့မှာဖြစ်နေတဲ့သူ့စိတ်သူ့သရစီအမတမ်းမှာ အားကောင်းနေလူကျင်တန်းကျင်နေတဲ့စိတ်စည်နာနေတဲ့တစ်ပွားပွားနဲ့ပေါ်နေတဲ့ဖြစ်နေတယ်အရှင်မြတ်တွေကိုလည်းပဲကြည်ညိုတယ်ဒီရှင်မြတ်တွေကိုဖူးမြော်ရတာလည်းကြည်ညိုတယ်သူကိုယ်တိုင်မှလည်းကုသကောင်းမှုတွေကိုပြုခြင်းတဲ့စိတ်တွေဖြစ်နေတယ်ရှင်မြတ်တို့ဘုရားဆွမ်းရပါပြီလားဆိုတော့လည်းဆွမ်းမရသေးဘူးနတ်တနာကရုဏာပေါ်ဒီရှင်မြတ်တွေမှာတို့ မလောင်းမှုမလှူဘူးဆိုရင်တော့ဆွမ်းလူကိုမှမပေးလှူဘူးဆိုရင်ဒီရှင်မြတ်တွေဒီတဏှတ်ဆွမ်းငတ်မှာတော့တေးချပဲဒါ ouville ပဲទីနေရဲ့ပေါ့အဲ့တော့စိတ်နှလုံးဒုံုံချဆုံးဖြတ်ချက်တစ်ခုချမှတ်ပြီးတော့ရှင်မြတ်တွေကိုအာပတရရရှိခိုးဥချပြီးတော့ပူလျှောက်တယ်ရှင်မြတ်တို့ဘုရားဒီကနေပြီတော့တခြားကြွတ်မသွားတော့ပါနေဖျား ခေတ္တခဏဆိုင်းငံ့တော်မူကြပါဆောက်ဆိုင်တော်မူကြပါဘုရားဘုရားတပည့်တော်သည်အရှင်ဘုရားတို့ကိုဆွမ်းလူခြင်းမယ်တပည့်တော်ကိုတနာဆောက်ရှောက်ချီမြောက်တော့အားဖြင့်ဆွမ်းလူကိုခံယူတော်မူကြပါတပည့်တော်ဆွမ်းလူပြなさいလျှောက်ထားလိုက်ပြီနော်ပါဘုရားပါလူမယ်တဲ့ဆွမ်းလူမယ်ဆွမ်းလူမယ်လို့တာလျှောက်တယ်တော့မလူစရာရှိလား တို့မြအိမ်မှာနေရတယ်တို့မြပေးတာဝတ်တို့မြကျွေးတာစားပြီးတော့အသက်ရှင်နေရတဲ့ဘဝလှူမယ်လို့အမခံလိုက်ပြီးလူစရာကမရှိသေးဘူးဒါမဲ့လို့သူဆုံးဆုံးရင်းကတေးချန်စဉ်းစားပြီးတော့ဆုံးဖြတ်ချက်ချလိုက်တာတွေ့ဝင်နေလို့မရဘူးစုတ်ဆိုင်နေလို့မရအောင်ရှင်မြတဲ့ဘုန်းကြီးတို့ပြိဿရေ ခရီးသွ get, ားဟန်လွဲတရားကိုရောက်လာတာဒီမှာနေတဲ့အချင်းများတွေမဟုတ်ဘူးဆွမ်းခံဝင်ဆွမ်းရသည်ဖြစ်စေမရသည်ဖြစ်စေဆွမ်းရရင်လည်းပဲဆွမ်းဖုံးပေးပြီးတော့ခရီးဆက်မှာပဲဆွမ်းမရလည်းခရီးဆက်မှာပဲစဉ်းစားနေဖို့အချိန်မရှိဘူးအချိန်ကြည့်လိုက်တော့လည်းပဲဆက်တနေကြီးပောင်းဝန်းကျင်ဆိုတော့တော့အချိန်ကနေနေဆက်နိုင်ကြော်သွန်းလို့ရှိရင်လည်းမွန်းတိတ်သွားရင်လည်းပဲဘုန်းကြီးတို့ပြိသက်လှူလို့ရသေးလား แกพ้งเปิโลก็ผิดดีล่ะนะสาพะเนี่ยตั่มัดทาได้ไตฆาบุขศีลวินิไตฆาบุขတွေကိုตัตตะญะสอบทิ้งเนี่ยศีลเม็ดတွေก็เบนี้เนมาไม่จู้หลုံเนาะไอ้တော့ဒီเฉยมาซုံးภัชเจกကိုป่ายๆไหนๆฉมาผิดတော့มั้ยตะกะเลยจํารู้สิบังนี่โตตุยเวณีกุตุโกกองก็ไม่ผิดตุตุกโกก็ไปเสิทธิ์แท้มาซินซางาหลูอ่ะกองโน အာလူလိုက်ရင်ကောင်းမလားကောင်းမလားနေရှီုံချထုံဖြစ်နေလို့ရှိရဲအဲ့ဒါပြက်သွားတာများပဲကုသိုလ်ပဲဖြစ်ဖြစ်ပေါ့ကာလေဥပုသ်စောက်ခြင်းနေစိတ်ဖြစ်ဆောင်းရင်ကောင်းမလားမဆောင်းရင်ကောင်းမလားပေါ့ဟိုစဉ်းစားဒီစဉ်းစားနေဆိုလို့ရှိရဲမဆောက်ဖြစ်တာများရဲအာတရားကြည့်မယ်တရားထုံမယ်ဆိုရင်လည်းပဲဒီတိုင်းပဲကုသိုလ်ဆိုတာဒီခုချက်ချင်းစိတ်ကူးပေါ်ရင်ချက်ချင်းအကောင့်ထေပေါ်လိုက်တာကောင်းဆုံး อย่าစဉ်းစားလို့ရှိရင်ခေါင်းကြီးတို့ကိုယင်ထဲมาပဲကိုစိတ်ထဲมาပဲပြက်ตွားတဲ့ဓာတ်นปวยတွေလည်းပဲอายยิไม่ใช่หูล่ะอะตูเมย์โลใส่กู้ไปแล้วมันลูปิ๊ดตาดิตีละส่องเมย์โลใส่กู้ပြီးกันมาเป็ดตွားตาดิเตี้ยงจิเมย์โลอาခဲပြီးတော့มาเป็ดตွားตาดิคุณนากา ళి ยาတော့จิခေါင်းကြီးတို့ไก่ๆနိုင်ๆကိုซ้อมแยกจ๊ะดิชินแยกတို့พะยาตะชาไม่จ้วบันดิ ဒီနေရာမှာခိတ္တခဏစောင့်ဆိုင်ကတရင်သုံးတော်မူကြပါဘုရားတပည့်တော်သည်အရှင်ဘုရားတို့ကိုဆွတ်လူခြင်းမရသည်ခိတ္တခဏစောင့်ဆိုင်တော်မူပါကမန်းကန်းအဲ့ဒါရှောက်ထားပြီးတော့တထေးအိမ်ကိုပြေလောပြန်လောဟိုရောက်တော့တထေးဌာန်မှာမပါလုံးဆုံးဆိုတော့သူငွေချီးပါတယ်တထေးမင်းတဲ့ငွေ60လောက်ချက်ချင်းချေပါ ແນ່ນິປະທຳອ້ຈွေး60ດາວມາຈີသေးຫຼຸຈົນຄັນມາດາວຈွေးສັດໄດ້ຫຼັງດັນນິ60ອ້ຈွေးຖ້າຢູ່ແມ່ສະໂລຊິແຫຼະບະລູເລົ້ເພີດິນສັດບໍ່ໄດ້ເນາະອ້ຈွေးຫ້າຊົ້ງແມ່ສະໂລຊິບຸງນໍປະລິດໄຕຍີຊີ້ຈິນມາມັນຊີ້ຈິນບໍ່ເນາະປ່ຽນບໍ່ຢາກບໍ່ສະໂລຊິແຫຼະຊີ້ຈິນບໍ່ຫນ້າກາອາມັກກັນແຈໄປຊີສະທິເມິນເສີມບໍ່ປູແນ່ເຈມະອະຊິສະທິເທມິນໃຫຍ່ອັມມາຈົນຄັນໄດ້ເລີຍສະຫຼາ မနေ့လားညပြန်ပေါတဏီကုံလှုပ်လှုပ်ပြီးတော့ကျွေးဆတ်နေတာအခုနောက်ထပ်ယူတဲ့အကျွေး60အတွက်ကိုတက်ကြံတဲ့အချိန်ပိုင်းတော့မနေ့လားညပြန်မဟုတ်တော့ဘူးပေါတဏီကုံ24နိုင်ကြီးလှုပ်ဒီမှာပဲနေခိုင်းတဲ့အလုံးမှန်တဲ့မြတ်ကိုမအိတ်မနေလောက်ကင်ပေးမှမယ်ခိုင်းညာခိုင်းပါတသလုံးမကြည်ဘူးဆိုလို့ရှိရတယ်တသလုံးကြည်တဲ့ ठी ကိုကျုံခံပြီးတော့ ဆတ်မိတဲ့သူ송ဖြတ်ချက်ဒီလိုလူရရင်ပြီးတော့ဗာဖြစ်ဖြစ်ပေါ့အလူအောင်မြင်ဖို့တာလည်းသူစိတ်ထဲမှာအဓိကထားတယ်ပြောလို့ရှိရင်အခုသူငွေ60ထတ်ချီးနေတာဒီသူ့ဘဝကိုယောင်းချလိုက်တဲ့သဘောပဲသူ့ခန္ဓာကိုယ်သူ့လှလံမှုယောင်းချလိုက်တဲ့သဘောပဲတော်များများဂျွန့်ခံရနေဆိုတာဒီတော်များစိတ်နဲ့ကိုက်ကိုယ်ပေါ့ခိုင်းတဲ့များလုံးမဟုတ်ချင်တဲ့ လုံးမသွာကျင်လေသွာတာပဲမစားကျင်လေစားတာကိုလွတ်လပ်မှုတွေဘာမှမရှိတော့လွတ်လပ်မှုတွေလဲဆိတ်သုံးသွားတယ်ကိုဘဝတိုးတက်ရတိုးတက်ចောင်းဘယ်လိုပဲလှုပ်ချိန်ပြင်ပြဲလို့လှုပ်ွက်မရှိတော့ဘဝတစ်ခုလုံးပေးဆတ်လိုက်ရတယ်ခန္ဓာတွေခန္ဓာတစ်ခုလုံးခိုင်းញាခိုင်းပေးဆတ်လိုက်ရရေသတိမေ့ရအိမ်မနေရညာရຈုံခံမမအခု ጀ မငွေ60ချीတယ်ဆိုတာဒီတခြားเจ้าຫມုပ်ပါဘူး ကျမအတွက်လည်းမဟုတ်ပါဘူးတဲ့ဒီရွယ်ဆိုတာဒီ7820မိမငယ်ရွယ်ဆိုတာဆိုတာစီနှာကျင်ပန်းကျင်တဲ့အရွယ်ပဲစဖို့ပါဖို့เนาะဝတ်စားပြင်ဆင်ဖို့ချင်းကားတာဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးအပျော်ပွဲလမ်းသဘင်တွေတွားဖို့ကဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးဒီကိုယ်တိုင်းစားတော့ဖို့လည်းပဲဟုတ်ရဲ့လားမဟုတ်ပါဘူးဘာလို့ကိုလှဖို့ကျမဒီငွေ60ကိုချင်းကားလေဆိုတာသည် ချက်ချင်းကိုလိုအပ်နေလို့ပါတန်ရတော့အရှင်မြတ်60ကိုဆွမ်းလူကျင်လို့ပါတနာစပွဲပြောလိုက်တဲ့ခါကျတော့တတိယလည်းတနာသွားတယ်နာကန်ညနေလူကျင်တဲ့ငွေငါပေးလိုက်မယ်စိတ်ချမ်းသာတာတာနဲ့သာယူသွားဆိုတော့အာရဝန္တာနဲ့ငွေ60ယူအရှင်မြတ်အပါ60အတွက်ကိုဘုန်းကြီးတို့တပန်းတစ်ချက်နှုံးပေါ့ ချက so ်ပြုတ်ပြီးသားအစဉ်အနိုင်ရှိတဲ့အိမ်တွေမှာတအိမ်တကြန့်နဲ့ဆွမ်းဆွမ်းဟင်းတွေဝယ်ယူတဲ့စီစဉ်တွေဒီချိန်ကျမှချက်လို့ပြုတ်လို့လည်းမရတော့ချင်းရမရှိတော့ကျမရောင်းချပေးပါဘောရှင်မြတ်တွေဆွမ်းလူချင်းလို့ဆွမ်းလောင်းချင်းလို့တကြပ်ဘူဆွမ်းဆန်းဟင်းတွေရောင်းချပေးပါဆိုပြီးတော့စီစဉ်ပြီးတော့ခမန်းကရမ်းပြန်သွားတယ်ကျမရှင်မြတ်တွေကရွာဆွမ်းသားတိပင်းရင်လေးမှာသတင်းသုံးပြီးတော့စောင့်ဆိုင်နေကြ နာကလေးဆုံးအုပ်တွေ ਨੇ ပြန်ရောက်သွားပြီးတော့အရှင်မြတ်တွေကိုတပတ်စီတပတ်စီတပိတ်သေးလောင်းထက်အာရပါယသက္ကတ်လူတန်းသူဖြစ်ချင်တဲ့ကုသိုလ်ကောင်းမှုဖြစ်သွားပြီသူလောက်ချင်တဲ့ကုသိုလ်ကောင်းမှုအောင်မြင်သွားပြီဆိုတော့သူစိတ်ထဲမှာဘုရားတို့ပြိဿရေဝမ်းမသာအောင်လားဝမ်းသာပါရဲ့ဝမ်းသာတယ်တသက်နဲ့တကူဒါပထမဆုံးချိန်လူလိုက်ရတဲ့အလှပဲလူခြင်းလုံးလို့ကိုလူလိုက်ရတယ်ရှိလို့လူတာလည်းမဟုတ် ပြေစုံနေလို့လူတန်းလည်းမဟုတ်ဘူးပိုရှံနေလို့လူနေတာလည်းမဟုတ်တကယ့်ကိုစေတနာသရတရားကတိုက်တော်နိုးစောလုံးလို့လူတန်းနေတဲ့လူတာနာမှာမေတ္တာကလေးသည်အရှင်မြတ်တွေကိုရှင်းထားတယ်အရှင်မြတ်တို့ဘုရားဘုရားတပည့်တော်သိတဲ့ဒီရွာမှာဆင်းရဲဆုံးမှာတပည့်တော်မှသည်ဒီရွာမှာနေဆင်းရဲဆုံးမှာအရှင်မြတ်တို့ဘုရားတပည့်တော်ခုပြေလူနေတာသည် ပေါ်မြားနေလို့လူလာလဲမုတ်ပါဘူးပြည့်စုံကြွယ်ဝချမ်းသာနေလို့လူလာလဲမုတ်ပါဘူးအရှင်မြတ်တို့ကိုဘုရားတစ်ပြည်တော်မှသိတဲ့ဆွမ်းလူကိုပေးလူလာတခြားတခြားဗာမမျော်လင့်ကြက်လည်းမရှိပါဘူးတခါတလေမှဘောကြီးတို့ပြိဿကြီးပေးကြံကံ့ကြတယ်ဆိုတာမျော်လင့်ကြက်လေးတွေနဲ့ပေးနေတာတွေမရှိဘူးလားငါဘာပေးလိုက်လို့ရှိရင်ဘာပြန်ရမေးတော့ဘု து ဘာပေးလိုက်လို့ရှိရင်တော့ငါအတွက်ကိုဘာပြန်လာလိမ့်မေး ဒီမြောင်းလင်းချက်မျိုးတွေပါလားဘာမှမပေါအောင်စိတ်ထဲမှာရှင်းနေဗျာတိပေတော်မှသည်အရှင်မြတ်တို့ကိုပြေးလူနေတယ်ဆိုရာသည်ကုသိုလ်ကောင်းမှုကိုလှူခြင်းလို့ပါအရှင်မြတ်တို့ကိုလှူဒန်းနေတဲ့ကုသိုလ်ကောင်းမှုဒီကုသိုလ်ဒီကောင်းမှုကိုသာလှူခြင်းပါရင်တပည့်တော်မှကိုတနာဆောင်ရှောက်ခြီးမြောက်သောအဖြစ်အလုခံတော်မူပါလျှောက်လိုက်တဲ့ဇာကအရှင်မြတ်သည် notification ကိုရောက်သွားတယ်တနာလိုက်တာခလေးမငယ်သမယအင်းကျွခံနေရတဲ့ခလေးမငယ်ငွေချီ ng ားပြီးတော့ဆွန့်လူတယ်သူ့ဘဝတစ်ခုလုံး ਨੇ လေစီပြီးတော့ဒီအလူဒါနာသူလုံလိုက်တာတနာစရာကောင်းလိုက်တာချီမွားစရာကောင်းလိုက်တာဆွန့်ပုံပြီးမဲ့အချိန်ခါကြတော့အကြီးဆုံးဖြစ်တဲ့တန်ခမတိကြီးကကြမ်းတဲ့ရံတော်တွေကို త ရိပေးငါရှင်တို့ ဒီကနေ့ငါတို့ဖုံမိမယ်စွန်းသည်ခါတိုင်းခါတိုင်းဖုံမိနေကြတာမှန်စွန်းမျိုးလို့မတတ်မှာပါနဲ့ဒီကိလေသာငယ်ပေးကလူတန်းနေတဲ့ဒီဒါနာသည်ထူးကြတဲ့ဒါနာပါမြင့်မြတ်တဲ့ဒါနာပါသူသည်ကုသိုလ်ကောင်းမှုကိုလုပ်ခြင်းလို့လွတ်လွတ်ကလွတ်တန်းလိုက်သည်စွန်စားကလွတ်တန်းလိုက်ပါလေအဲ့တော့ငါရှင်တို့ရဲ့သူ့တို့ကလည်းပဲ ပြန်ချီမြောက်တဲ့အနေနဲ့ဆွမ်းမပုံပေးခင်မှာတရားသမားတွေကြင်ကြံကြမယ်အာထုတ်မယ်။တန်ခါတော်ရှင်မြတ်တရားပြန်ပြီးတော့ချီမြောက်တယ်ဆိုတာဒီဘုရင်တော်ပြိဿတ်ရဲ့တရားနဲ့ချီမြောက်တာနော်။ဘာနဲ့ချီမြောက်။ဘာနဲ့ချီမြောက်တာပါလဲခေါဏနာကလည်းအရှင်မြတ်တွေကိုဆွမ်းလှူတယ်ဆိုတာဒီပြစ်စရာနှုတ်ကဟပြစ္စည်းနဲ့လှူဒန်းလိုက်တာချီမြောက်လိုက်တာ။ ရှင်မြတ်တွေကပြန်လေကျေးဇူးတုံ့ပြန်တဲ့အနေနဲ့လူရှင်ကိုအကျိုးများစေခြင်းလို့ဗာနဲ့ပြန်ပြီးတော့ချီးမြှောက်လေတရားနဲ့ချီးမြှောက်ငကိုတဲ့တရားဓမ္မရှာနေကြတရားကျင့်နေကြတဲ့ရှင်မြတ်တွေနေ့စဉ်နေ့တိုင်းချိန်တိုင်းမှာတရားအားထုတ်နေကြတဲ့ရှင်မြတ်တွေဒီရှင်မြတ်တွေဒီချိန်ဒီခါမှာအလူရှင်ကိုကြည်ညိုတယ်အလူရှင်ကိုလေးစားတယ်အလူရှင်ရဲ့စိတ်စေတနာသရတရားကိုအလေးထား အဘော်တန်နဲ့မဟုတ်တော့ခါတိုင်းခါတိုင်းတရားကျင့်နေတဲ့စိတ်ထားနဲ့အခုကျင့်တဲ့စိတ်နေစိတ်ထားမတူတော့ခါတိုင်းဖြစ်ပေါ်နေတဲ့သရတရားနဲ့ဒီနေ့ဒီအချိန်မှာဖြစ်နေတဲ့သရတရားမတူပါဘူး။နော်လူရှင်ကိုအကျိုးများစေခြင်းနဲ့တို့တရားကျင့်လိုက်လို့တရားသူတရားမြတ်တွေသိသွားရင်သူလည်းပဲအကျိုးရှိလိမ့်မယ်။နော်ကိုယ်လည်းပဲအကျိုးရှိသူလည်းပဲအကျိုးရှိပေါ့။အနှုတ်နှဖက်အကျိုးများအောင်တရားကျင့်ကြမေးလို့ အဘန္တရာကြင်ကြံပွားများတရာဓိဝိရိယဓိတတိတမာဓိပညာဓိပြည့်စုံစွာတက်ပန်းစွာနဲ့ကြင်ကြံပွားများအတုံးလိုက်ကြတော့တန်္ဃာတော့အရှေ့မြတ်အပါ60ဆွမ်းမဖုံးပေးခင်မှာပဲရဟန္တာတွေဖြစ်သွားကြဗောဖြစ်သွားကြတဏှာနဲ့တစ်ချိန်နဲ့တစ်ထိုင်နဲ့မှာတန်ဃာ60ရဟန္တာဖြစ်တယ် ကြဒီချင်းနေဒီဖြစ်ပြက်သည်ဘုသူကိုခြေခံတာနာဂာလေးရဲဆွမ်းအလူဘာလူလဲဆွမ်းလူကိုအเจ้าပြူပြီးတော့ဖြစ်လာတဲ့အချိန်နေပြောင်းလဲသွားပြီစိုးစိုးတော့ကနာဂာလေးဘေးလူရတာဒီသာမန်ယန္တောတွေကိုလူရတယ်ဆွမ်းကတ်လိုက်တဲ့အချိန်တော့ကသာမန်ယန္တောတွေပဲဆွမ်းမပုံမိခင်အခုတရားကျင့်လိုက်တော့ယန္တာဖြစ်သွားပြီအချိန်ပိုင်း၅မိနစ်၁၀မိနစ်တော်တွင်မှာပြောင်းလဲပြီးအားကြီးဖြစ်သွား နာဂလီပေးလူနေတဲ့ဆွမ်းကိုလူကံဖုံးပေသုံးဆောင်မဲ့ရှင်မြတ်တွေသည်သာမန်ရတော်တွေမဟုတ်ပါဘူးယေဟန္တာအရှင်မြတ်တွေဖြစ်နေပြီညာဏရှင်မြတ်တွေကိုလှူဒန်းရတဲ့ဒါနတပတ်တည်းလေခေါင်းညိုပရိသတ်ရဲ့ဖြစ်ပုံတော်မှာလွယ်ရဲ့လားမလွယ်ပါဘူးဗျာတန်ငါ60တပြိုင်နဲ့ဖြစ်ဖို့ပြောနေတပတ်ဖြစ်ဖို့လည်းမလွယ်ဘူးပတ်တစ်ထောင်မှတပတ်ပတ်တစ်ထောင်မှတပတ်တသိန်းမှတပတ် ကြည့်ဖို့မလွယ်ပါဘူးအခုအလုံးတန်ဃာ60တပြိုင်နဲ့တချိန်နဲ့တဏျာတွေမတယ်တရားဓမ္မတွေသိမြင်ရဟနာရှင်မြတ်တွေဖြစ်တာဒီနာဂာလေးရေလူဒါနာကြောင့်ဒီတော့အလူရှင်ကလည်းပဲကြီးညိုစရာပေါ့လူကံပုံကိုလည်းကြီးညိုစရာဒီနေ့လူဒါန်လိုက်တဲ့ဒါနာပွဲကလည်းထူကြမြင်မြတ်တဲ့လူဒါနာတောက်ဘုန်းကြီးတို့လူမတိတော်လည်းပဲနတ်တရားသိ လူမသ <laughs> <laughs> ိပေမဲ့လို့ဘသူသည့်ကောင်းတာလို့လည်းပဲသိတာပဲနော်မကောင်းတာလို့ရင်လဲလူမသိပေမဲ့လို့ဘသူသည့်နတ်တွေသိတယ်ကောင်းတဲ့လုံရက်ကောနတ်တွေကသာဓုခေါ်တယ်။ဒောသောနတောသောနတွေကသာဓုခေါ်တယ်။ဒီသာဓုခေါ်တဲ့အကြောင်းကိုကြားတဲ့အချိန်မှာမျိုးဆောင်နဲ့ရွာဆောင်နဲ့တွေကသာဓုခေါ်တယ်။ပြဲ့တင်ထပြီးတော့နတ်ပြည်ထာနနະລောကမှာ သာဓုခေါ်တဲ့ခြင့်ငဲ့တဲ့ဖြစ်နေတော့ရှင်မင်းကြီးအနန္တပလင်ထက်မှတဲ့ ठी ဖြူစောက်ကြက်တဲ့နတ်သမီးကလည်းသာဓုခေါ်တယ်။မင်းကြီးကလည်းကုသကောင်မှုပြုတ်နေတာပဲနေတိုင်းနေတိုင်းသူကလေလှူနေတဲ့သူဒီနေ့မှသာဓုခေါ်တဲ့ကြာတော့ထူဆန်းလို့အန်အောလို့မေးဟဲ့သာဓုခေါ်တာဘယ်သူလဲ။အာကျွန်မ ठी ဖြူစောက်တဲ့နတ်သမီးပါ။သင်နတ်သမီးခါတိုင်းနေတော့သာဓုမခေါ်ဘူးဒီနေ့မှကျွန်မ နေပါလို့တားတို့ခေါ်တလေနေ့တိုင်းနေ့တိုင်းငါလှူနေတာပဲနေတားတို့မခေါ်ဒီနေ့တားတို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့ရှင်းမင်းကြီးတဲ့ကျွန်မတားတို့ခေါ်တာဒီရှင်းမင်းကြီးရဲ့အလှူဒါနကိုတားတို့ခေါ်တာမဟုတ်ပါဘူးဆင်းရဲသူမလေးလှူဒါန်းနေတဲ့အလှူဒါနသည်အံဩစရာကောင်းလွလို့ထူးခြားလွန်လွမြင့်မြတ်လွန်လွကိုဝန်တာလို့တားတို့ခေါ်တာဘရည်လူကိုတားတို့ခေါ်တာမဟုတ်ဘူးတဲ့နှသမယဟိုဆင်းရဲသူမလေးရဲ့အလူကို တာတုခေါ်လာဆိုတော့ဘယင်ကြီးအကျိုးအကြောင်းသိရင်တော့ချက်ချင်းစုံစမ်းဖို့ခေါ်လို့မေးမြန်းရောက်လာတဲ့အခါနာဂလေးကသူ့ဘွားဆက်အကြောင်းသနပ်စပွဲပြောမယ်ပေါ့မိဘမရှိတဲ့အကြောင်းညီတော်မောင်နှမရွှေရသားချင်းမရှိတဲ့အကြောင်းကြေး60မဆက်နိုင်လို့ကျွန့်ခံရတဲ့အကြောင်းဒီနေ့ထူးထူးခြားခြားတန်ခါးတွေကိုကြီးညိုလို့တော့ခန္ဓာကိုယ်ယောင်းချပေါန်းတဲ့ကျွန့်ခံပြီးတော့လှူဒန်းလိုက်တဲ့အကြောင်းပြောလိုက်တော့ဘယင်ကြီးကလည်းပဲ ကြည်ညိုသွားတယ်နှစ်သက်သွားတယ်ကဲဒီနေ့อ่ะซะไปတော့มั้ยดุขะไม่หยอดเสินเนี่ยတော့จ้วยดิเลยไปရှင်บินญาสะบี้ไล่ซาเสียาเลยไปวุเสียาเลยไปณีเสียาเลยไปไล่တယ်หลู่พุตั้นพุเลยไปบามาเสิกไม่ปูเน่สึกใจตาไปหลู่บาဆိုไปတော့ฉีหี่ยว6ปันไล่တော့โพญิโนตะยะเท้นเนี่ยบวชฉีนี่ดิไม่เปียงทัวอูล่ะချက်ชิ้นละเง็ง จุบေးသွာ <laughs> းတယ်ဒါနာจูမများဟုတ်လားကဲတချို့ကဘုန်းကြီးတို့မေးသေးတယ်ရှင်ဖခင်တပည့်တော်တို့လည်းလှူနေတာပဲเนาะချက်ချင်းจูမပေးပါလားဒီဘွားมาပဲချက်ချင်းလက်ငင်းအချိုးမပေးပါလားဆိုတော့စဉ်းစားကြည့်ဘွားသူစေတနာနဲ့ကို့စေတနာတွေ့ရလားသူစေတနာနဲ့ကို့စေတနာလည်းမတွေ့ဘူးသူရဲ့သဒ္ဓါနဲ့ကို့ရဲ့သဒ္ဓါလည်းတွေ့ရလား တူနာဂလေးရဲ့စေတနာသရတရားမျိုးသားတကယ်ရှိတယ်ဆိုလို့ရှိရင်ဒီဒါနဒီကုသိုလ်ဒီခွင်တော့ပြိတ္တရဲ့အချိန်မဆိုင် ਵੇਂ နဲ့အကျိုးမပေးဘူးလားအကျိုးပေးတယ်အဲဒီအเจ้าညာလေးကိုတကယ်ချစ်ရမှန်လေးကိုယန္တာအရှင်မြတ်တွေကမှတ်တမ်းပြုထားတယ်တောက်ဘုန်းကြီးကဖတ်မိတဲ့အခါကျတော့တဂရကမတွေဒီလိုစိတ်ထားစေတနာမျိုးနဲ့နော်လှူနိုင်ကြနိုင်ကြရင်ကောင်းမေလှူဒန်းကြတဲ့အခါမှာဒီအเจ้าညာလေး တဘောပေါက်သား၄ဆိုလို့ရှိရင်တော့သိကောင်းပါပဲပေါ့။နာကလေးရဲ့လူဝဲမလူငယ်မှလည်းဝတ်တာအရာတွေရှိနေတယ်။လူနေစင်းမှလည်းပဲစိတ်ကကြည်လန်းဆန်းနေတယ်။လူပြီးတဲ့နောက်ပိုင်းမှလည်းပဲတသက်လုံးအမှတ်ရပြီးတော့ဝမ်းမြဝမ်းသာဖြစ်စီတယ်ပေါ့။ဒီလိုတဏ္ဍာဒီလိုကောင်းမှုမျိုးကိုပြရတဲ့သူတွေမှကုသိုလ်ကောင်းမှုတွေထူကြပါလေ။ကုသိုလ်ကောင်းမှုတွေကောင်ကျိုးချမ်းသာကိုပေးတယ်။ ကုသိုလ်က <Pap st sup> ောင် wrong, like းမ <cả> ှုသီးဗာပေးလေကောင်းကျိုးချမ်းသာကိုပေးတယ်အဲ့တော့ကုသိုလ်ကောင်းမှုကိုပြုတဲ့သူမှကောင်းကျိုးကိုရတယ်ပေါ့ကောင်းကျိုးတော့လူခြင်းပါရင်စာယဝ၏နေရည်တွေလက်ပြေဆုံးမြင်တဲ့ကြွယ်ဝချမ်းသာခြင်းတွေကောင်းမှုတော့ဘာမှမပြုဘူးဆိုလို့ရှိရင်တော့ဘုန်းကြီးတို့ပြိသက်ညစီဟာမရှိပါဘူးမျောလင့်စီဟာမရှိပါဘူးကုသိုလ်ကောင်းမှုပြုတဲ့သူအတွက်ဘဝပြောင်းလဲသည် သင့်တဲ့သင့်မြင့်ဖို့ပဲရှိတော့နေကြတဲ့ဘုရားနေပြီးတော့မြင့်မြတ်တဲ့ဘုရားဆင့်လိုက်တဲ့ဘုရားနေဆင့်တန်းမြင့်တဲ့ဘုရားဘုရားဆင့်တန်းတွေတိုးတဲ့မြင့်မသွားအောင်လည်းပဲကုသိုလ်ကောင်းမှုကသာမြင့်တင်ပေးလိမ့်မယ်ကဲတင်ပေးလိမ့်မယ်မမိတ်မလျော့ကုသိုလ်ကောင်းမှုတွေပြုမသိမ်းပဲပေါ့ဒါနာကောင်းမှုကိုယ်လေးပဲသတိရတာနဲ့ပြုသီလကောင်းမှုကိုယ်လေးပဲမမိတ်မလျော့ပြုတရားဘာဝနာအထုံမှုလုပ်ကိုယ်လေးပဲမကြောက်မလျော့ နောက်မတွင်ပဲနဲ့ပြုမယ်ဆိုလို့ရှိရကုသိုလ်ပြည့်စုံတဲ့သူမှကောင်းကျိုးချမ်းသာရအပြည့်စုံရပါတော့ဒီဘဝနဲ့မျက်နာမငယ်နောက်ဘဝနဲ့မျက်နာမငယ်တန်မြတ်တဲ့ချောင်းလုံးနဲ့ပဲမျက်နာမငယ်ပဲနဲ့နိုင်ငံချမ်းသာကိုရပါလိမ့်မယ်ရနိုင်ကြပါစေလို့ဆုတောင်းမိတော့ပဲဒီကနေ့ညတော့ထူးမြတ်တဲ့လူရှင်ဆိုတဲ့တရားတော်ကိုဤကုန်းထုတ်ကြရအောင်ဗောရိယာပစ္စယဟောတူဤတန်သောပုံညာမင်္ဂလံ ပੁੰညာပါကံသူလဲ့ပါတုပမောတန်တုသတေဝကနောမြေယတ္တိပါရမီယင်ကျုသဏိတုသူရောဇင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဤရန်ပੁੰညာမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာမြောက်ဝါကို नाग ံမတ္တပြန်ဟောကြား၍ပွားများကြင့်ကြံဖမ္မံจุကုံအတုယတိကုသိုလ်ပੁੰညာမင်္ဂလာတိဗောရိယသစ္စာလေးအင်ခိုင်သင်းကိုပြာရှင်သုခတို့ပွင့်တန်ဗောရိညာဤ ဘိသိယဥပနိတယမိရသဖြစ်ေမုတ်ချရာကြောင့်ကောင်းမြတ်တဲ့တောက်ပတ်နေဟောတုစင်စစ်မသွေဖြစ်ပါစေသတည်း။ဣဒံပုံညပါကိသဗုဒ္ဓံဟောချတရားဒေသနာများဩဝါကူ။နာဂမတ္တံဟောချ၍ပွားများင့်ကြံ။ဘာမံဇုကုံအထောယတိကုသိုလ်ပုံညမင်္ဂလာရှိဖို့ပါကကိုလေ။သတေဝကကပာမနိဒမြဝိနေယများစွာ။တတဝာနန္ဒမှန်သမျှလိုသီ။ တုလဗန္တုရွှေလန်းကြည်မြဝါကဝံဘုံစွဋ္ဌေတကဲသောပီတင်းွယ်စိတ်မှာထုံလျက်အိုက်တယုံတည်သူလုံးမကြည်နှုတ်ကိုပိုင်ရာယူနိုင်ကြပါစေကုန်တည်းတုလတံကိုစည်းကိုစည်းလုံညီရဲကြည်သာရွှင်ပြေအလုံးမြတ်သူရာယူကြကုန်ပြီ၍ပမောဒံတုကိုစိတ်နှဖြတ်လို့စာပြေပြေကားကြွယ်မှဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောဒံတုလူပြည့်တယ်မကန်တ်ပြီမှဆက်ွယ်လျက် ထဲနေမြတ်မချင်းလုံးမဗျာတိကမတုံအောင်တတဟုံဉေလေယျမောက်ကြည့်လေရင်ဝမျက်ဝတ္တာပတ္ထနာအောင်สุขခာကပြုလျေတာတုသံအောင်နေမိတ်ရှိအောင်ဘိတ်သိသွလောင်းနိုင်ကြပါစေကုန်သ ዲ